ညဘက်မှာတက်သီးကိုခွဲမစားနဲ့ဓာတ်သွားကထွက်တဲ့အတန်ကမကောင်းဆိုးဝါးတွေကိုဗိုက်ဆာအောင်လုပ်နေတာသူတို့မင်းကိုဝိုင်းအောင်လာလိမ့်မယ်စံအိုးထဲမှာထမင်းခူးတဲ့ဇွမ်းကိုစိုက်မထားနဲ့အဲ့ဒါတေသူကိုအမျှဝေတဲ့ပုံစံပဲမင်းအိမ်ထဲကိုတရက်တစေတွေဖိတ်ခေါ်နေတာလားညဘက်အပြင်မှာအဝတ်မလှမ်းနဲ့မင်းရဲ့အဝတ်တွေမှာမကောင်းတဲ့အငွေ့အသက်တွေကပ်ပါလာပြီးမင်းကိုဖျားနာအောင်လုပ်လိုက်မယ်တတိထားပကတ်ကိုအလွတ်မလွဲနဲ့မင်းလွဲနေတဲ့ပကတ်ထဲမှာမမြင်ရတဲ့ကလေးတွေကဝင်စည်းသွားရင်မင်းတာဝန်ယူနိုင်လားခုချက်ချင်းရက်ခေါင်းအုံးကိုမနှင်းနဲ့မထိုင်နဲ့ဒါဟာမင်းရဲ့အသိဉာဏ်ကိုစော်ကားတာပဲမင်းဥနောက်မရှိတဲ့သူဖြစ်သွားခြင်းလို့လားနေဝင်ချိန်မှာအိတ်မနေနဲ့အဲ့ဒီအချိန်ကဝိညာဉ်တွေနိုးထတဲ့အချိန်ပဲမင်းရဲ့လက်ပြကိုသူတို့ဖမ်းခေါ်သွားရင်မင်းနိုးလာမှာမဟုတ်ဘူးလက်နှစ်ဖက်ကိုအကြောင်းမဲ့မရှက်ထားနဲ့အဲ့ဒါမင်းကိုမင်းတန်ရောစံတွယ်ပြီးပူဆွေးအောင်လုပ်နေတာမင်းစီကိုတောကတွေရောက်လာလိမ့်မယ်ညဘက်လက်သေးညက်ပြီးမီးမရှို့နဲ့မင်းရဲ့ကန်စာတာတွေကိုမီးရှို့ဖျက်ဆီးလိုက်တာနဲ့အတူတူပဲမင်းဘဝပြာဖြစ်သွား